တော့ပွဲသေးတွေမှာဘာတွေမှာရောင်းတယ်လေ나이အဖြူလေးလိုဘာတွေအဲ့လိုဘာမျိုးလေးတွေအဲ့လေဆိုကျွန်တော်ဝဲဝစ်တယ်ဝဲဝစ်တဲ့အခါကျတော့အဲ့မှာမကြိုက်ဘူးပေါ့မကြိုက်ဘူးတော့အဓိကတငငချင်းတွေဝိုင်းလောင်တာပေါ့ကျွန်တော်မင်းက1500ဒါလေးပါ2000ဒါလေးပါဆိုလောင်တော့မပတ်ရဲဘူးမကြမ်းပြီရပိုင်းပြမှာငါချစ်တာတဲ့မင်းတော့ဆယ်ကပူချစ်သွားစီရမိုးမလားမချစ်ပြီးအောင်ကြာကြာမမကြီးကဘယ်မီဒီယာလဲမသိကျွန်တော်မှတ်မိတယ်ဟိုကကော်မလေးနဲ့ကြော်ညာရိုက်ပုံဟိုတယ်မှာတညာအိတ်လိုက်ရတယ်ဆိုတော့ဘာလားမသိကော်မလေးပုံနဲ့ကျွန်တော်ပုံနဲ့အထက်အသားမှာအဲ့လိုမျိုးပြောမတာဘူးကပချင်းအဲ့လိုရေးလိုက်တာလေသူကတော့ဝင်းမကြည့်ဘူးနောက်နေကြကျွန်တော်မှဒီမှာဘိုက်ကောက်တွေလိမ့်ဆွတ်တာအဲ့လိုမျိုးတွေမလွတ်ကြပါနဲ့တောင်းပန်ပါတယ်လို့တုံးနဲ့ကောင်နောက်ဆုံးကြီးအနဲ့လေဟာတုံးလုံးစင်ဟာဘယ်လောက်ကြီးလဲရှင်းသေးတယ်အားဆိုရင်စိန်လိုက်ရစိန်လိုက်လေပါလာအရင်ကမတူဘူးကျွန်တော်ကဒီယူပါကျွန်တော်လည်းနည်းနည်းလေးအရင်ကဆိုင်ကျွန်တော်ပါတက်လာတယ်ဘာယူပါလေးတက်လာတယ်လမ်းကြောင်းတွေများလာတဲ့ခါကျတော့သူတက်လျားတွေများလာတယ်ပါကောင်းပါပါလိမ့်မယ်ကျွန်တော်ဟာအရင်တော့အဲ့လိုပဲဓာတ်တလုံးကျွန်တော်ပွဲသေးတွေမှာဘာတွေမှာရောင်းတယ်လေဓာတ်အဖြူလေးလိုဘာလိုအဲ့လိုဘာမျိုးလေးတွေအဲ့လေဆိုကျွန်တော်ဝဲဝစ်တယ်ဝဲဝစ်တဲ့ခါကျတော့အဲ့မှာမကြိုက်ဘူးပေါ့မကြိုက်ဘူးတော့အဓိကတကယ်ချင်းတွေဝိုင်းလောင်တာပေါ့ကျွန်တော်မင်းက1500ဒါလေးပါ2000ဒါလေးပါဆိုလောင်တော့မပတ်ရဲဘူးအမမရလေးပဲဒါဒီနိုင်လေးကဒါဒီရန်ကျွန်တော်ပရမသုံးကြော်ညာအဲ့အချင်းပဲဒီနိုင်လေးကျွန်တော်လက်ဆောင်ပေးတာကျွန်တော်ပြန်ပေးရမယ်တင်လို့ကျွန်တော်အိမ်မှာတိတ်နေတာမဟုတ်ဘူးကျွန်တော်ကကျွန်တော်လက်ဆောင်ပေးတာလို့ဆိုတော့သူကျတော့ဈေးလေးကလည်းတင့်တင့်နေလေဒီဇိုင်းကလာလေးကကောင်းတဲ့ခါကျလူတော်တဲ့လေကျွန်တော်ဝစ်လို့အဆင်ပြေတဲ့ခါကျတော့အဲနိုင်မိုးတာကျွန်တော်ဟိုလောက်ဖြစ်သွားပြီစနစ်ကျော်လောက်ဖြစ်သွားပြီဒီရန်နိုင်နဲ့တွေ့မှကျွန်တော်နိုင်လေးပြန်ဝတ်ဖြစ်တာပေါ့ဟုတ်အရင်ကနာမည်ရှိတဲ့နာယီကိုဝိကက်ဘူးလားဆိုတော့ဟောအေးပေါ့1,300လောက်တော့ဝင်ဘူးတာပေါ့အရင်တော့ဝင်ဘူးတဲ့ဆိုပေမဲ့ကိုနဲ့တိတ်မလိုက်ဘူးတချို့ကျိုးရည်ဆိုကျွန်တော်လည်းမရလို့ဆိုပြီးတော့ကျိုးတွေကျွန်တော်လက်ကသေးတော့လေကျိုးတွေပြန်ဖောက်ကြတယ်ဒီဟိုတို့ဒေသာကျိုးလေးဆိုရင်ကျွန်တော်လက်နဲ့ဟိုနောက်ဆုံးပေါက်ပဲမကတာဘူးလေမကတာတော့ကျွန်တော်နောက်ဆုံးပေါက်ကိုမိထိုးတန်ကြောင့်မိထိုးပြီးဖောက်တော့ဝတ်တော့အဆင်မပြေဘူးဒီကောင်လေးကျွန်တော်ဒါကျွန်တော်ဒီအန်းလေးပေါ့ဒါကွက်တီလေးဆိုကျိုးလေးဖြတ်ပေးတာကျွန်တော်လက်ကလေးတော့အတိုင်းလေးယူသွားပြီးတော့နော်တေချာစေတနာလေးပါပါလေအဲကြောင့်နည်းနည်းလေးလဲသူကြတော့နည်းနည်းဘရန်လဲဆန်တယ်ဘရိုလဲသွားတာလဲအဆင်ပြေတယ်အနေထားကြည့်တဲ့ခါကျတော့အာဒီကောင်ဘလောက်ဒီဝတ်ထားလဲဆိုတော့ဒေတာကိုရှိုးရင်သိနိုင်တယ်သိတော့တော့ကျွန်တော်ကကြွားရနေနေလဲဖြစ်တယ်အချိန်လေးကိုလဲတံမိုးထားလို့ကျွန်တော်ဝတ်ထားတာဟုတ်အဲ့ဒါဆိုလက်ဆောင်ရပြီးနောက်ပိုင်းနေတိုင်းကိုတက်နေတော့အာမှန်တော့တကပြောရင်တော့ကျွန်တော်ရချိုးတာတော့မှမချိုးချင်ဘူးကျွန်တော်ညီယာကိုတဲ့ရေစင်ကန်နေတဲ့နိုင်ရဝတ်အောင်ဝတ်စရာလောက်ွားလို့မင်းအကောင်းသားကြီးကွာလို့ဟိုကရေစားတော့မှဆိုလို့အိမ်မှာတော့အမြဲတမ်းလိုလိုအပြင်းတော့ဝတ်ဖြစ်ပါတယ်明古大妮妮又输了当我那个大楼边没在乎ကျွန်တော်ဒီရက်ထဲမှာ commercial တွေကျွန်တော်နေ့တိုင်းဒီပါရပြီဒီနေ့လဲကျွန်တော်ဟာ baby လေး9ရောက်လဲကျွန်တော်ရိုက်နေတာရိုက်နေတယ်ဒီပွဲလေးရှိလို့ဆိုပြီးတော့ကျွန်တော်နေ့တော့နဲ့ရေမိုးချိုးလဲပြီးကလေးလေးကိုတလေးတို့နောင်းနေနှစ်ပတ်လောက်မှပြန်ဆုံမှာဆိုပြီးကျွန်တော်ပြောပြီးတော့ကျွန်တော်ဒီကိုတက်လာလိုက်တာပါအလုပ်တွေတော့ဒီရက်ဆက်နေတာအချင်းစိုးမိုးတွေလည်းပြောတတ်တာတွေအများကြီးပေါ့နော်ပွဲတွေဖိတ်တာအားလေးရှိပါတော့အဓိကတော့ကျွန်တော်အလုံးများတဲ့ခါကျသူ့ကိုဘယူးမဆိုင်နိုင်ဘူးဘယူးမဆိုင်နိုင်တဲ့ခါကျတော့နောက်တစ်ယောက်မြန်ရောက်နေပြီလားဆိုတဲ့အတွေးမျိုးတွေနဲ့ပြီးတော့ဘယူးမဆိုင်တာတွေလည်းပါတော့ဒီကာလာလေးတော့နည်းနည်းတော့အဆင်မပြေတာတော့မဟုတ်ဘူးတကယ်တော့တန်တရားလေးတော့ရှိပါတယ်ဒါပေမဲ့ကျွန်တော်ရဲ့အနေအထားကိုကြည့်လိုက်တာသိပါတယ်ဒီရက်တော့ကိုဒီကတော့ပြန်စီပြောပါဘူးပထမကတော့အိတ်စင်ပြေကိုဘိုက်ကောက်တွေလေးစွဲခံအိုက်မှာဟိုလေခုံးကြော်ညာရိုက်တော့လေဒီမှာဒီမီဒီယာတွေပဲလာပြူးကြတာလေလာပြူးပြီးတော့အထက်အသားတခြားဟိုခေါင်းစင်တွေကတခြားတွေလည်းရှောက်နေတာ तू ကအဲ့ဒါတွေအထက်အသားတွေလည်းမကြည့်ဘူးလေကျွန်တော်မှတ်မှတ်ရဘယ်မီဒီယာလဲမသိကျွန်တော်မှတ်မိတယ်ဟိုကကော်မလေးနဲ့ကြော်ညာရိုက်ပုံဟိုတယ်မှာတညာအိတ်လိုက်ရတယ်ဆိုတော့ဘာလားမသိကော်မလေးပုံနဲ့ကျွန်တော်ပုံနဲ့အထက်အသားမှာအဲ့လိုမျိုးပြောမတာဘူးကပချင်းအဲ့လိုရေးလိုက်တာလေ तू ကတော့ဝင်းမကြည့်ဘူးနောက်နေကြကျွန်တော်မှဒီမှာဘိုက်ကောက်တွေလေးစွဲခံတယ်အဲ့လိုမျိုးလို့ကြပါနဲ့တောင်းပန်ပါတယ်လို့အေးပေါ့အဲ့လိုမျိုးထင်ဒီမှာပေါ့ဒီကလေးပါကျွန်တော်ပြန်တွေ့လိုက်တဲ့ခါကျတော့အရင်ကမတူဘူးကျွန်တော်ကဒီယူပါကျွန်တော်လည်းနည်းနည်းလေးအရင်ကဆိုင်ကျွန်တော်ယူပါတက်လာတယ်ယူပါလေးတက်လာတယ်လမ်းကြောင်းတွေများလာတဲ့ခါကျတော့သူတက်လျားတွေများလာတယ်ပါကောင်းပါပါလိမ့်မယ်ဒါမှမဟုတ်တော့သူဂျုံပါတယ်သူကျွန်တော်ဟုတ်ကဲ့အဲ့လိုကြီးတစ်စချိုးကြီးဆိုတော့သူပြောကတော်တော်ကြီးအောင်မြင်ပါတစ်စချိုးလို့ပြောလို့ရတယ်တော်တော်တယ်တော့အဲ့လောက်ကြီးတော့ပြောင်းလဲသေးပါဘူးဟိုကအမေနမနဲ့အစင်လေးတော့ရောက်လာပြီ။ဟောအမေတို့ဖေတို့ကိုကျွေးမြေကင်းကင်းနဲ့ထားလိုက်တဲ့အဖြေလေးလေးကိုရောက်လာပြီ။ကျွန်တော်ဒီမျိုးဝဘလေးစားလို့ရတယ်အမေကရောက်လာပြီ။ဟိုသိန်းဘရန်ဒတ်တွေကိုမိုးနိုင်မစားနိုင်တော့မှပဲ
ွမ်းစီလေးပေါ့နော်နေနိုင်တဲ့အတိုင်းအတာလေးတော့ရောက်လာပါတော့ရှိတာပေါ့ရှိသေးတယ်ကျွန်တော်အမေနဲ့ဘယ်လိုပေးသေးရလဲအများကြီးရှိပါသေးတယ်အဲ့ဒါလေးတွေကြောင့်လဲကျွန်တော်ခုချိန်ဒီမိမမျိုးစုကနေနေလာပါတော့တကယ်ပြောမယ်ဆိုရင်ကျွန်တော်ဒီနေ့မိမယူမှာဒီနေ့ဆိုတာအခုတကြံမတိုက်ခင်ပေါ့နော်ကျွန်တော်အင်တာဗျူးဖို့ဆိုပြီးအစီအစဉ်ရှိတာဒါပေမဲ့တော်တော်ကျွန်တော်အောက်မှာကျွန်တော်ညီအငယ်ဆုံးလေးရှိတယ်ကျွန်တော်ညီအငယ်ဆုံးလေးကဒီနေ့မှာဆမ်မစင်ပုံစံမိမယူရတဲ့အခါကျတော့အဲအကိုကြီးတော့အဖရာပေါ့နော်ဒါပဲဖြစ်ဖြစ်အိမ်တိုင်းမှာနေရာလူတွေအယူဆရှိတယ်နှစ်မင်္ဂလာလည်းမလုပ်ကောင်းဘူးလို့ပြောတဲ့အခါကျတော့ဩငါညီလေးတွေတို့ကငါတက်သလုံးအနစ်နာခံတာဒီတကလည်းအနစ်နာခံအောင်မှာပါပဲလားအဓိကတော့အချိန်တန်လို့နောက်နှစ်လောက်ကြာရင်တော့ငါချစ်သူလေးတွေအတူနေရရင်တော့ငါကျင်납ပါတယ်ဆိုပြီးတော့ဒီနေ့ကျွန်တော်အောင်းရင်းတီခံပြီးတော့နေလိုက်တယ်နေတဲ့အခါကျတော့လာမနစ်တော့ကျွန်တော်တင်အောင်ရေးမိမယူဖို့တော့ရှိတယ်ပေါ့နော်လာမနစ်တော့ယူဖို့တော့ရှိပါတော့အဲပြန်တွေ့ကြည့်ရင်เนี่ยบ่เนาะ plan เล็กๆบ่เนาะงาโลอเปโรอเมโรบาเล่ลงไปแก่มั้ยสุดท้ายแล้วก็จะตุ้มิบะปี่แล้วเนี่ยจนมิบะลงปี่แล้วแล้วก็จะตัวอ่ะอ๊อบี้อ่ะตัวเองอโกเนี่ยอเปเนี่ยอเมโรดูเล่ลงไปแก่เอลาบ่ปุกเกเล่สุบิเตชาเล่ดิ plan เล่ดิซ้อพี่กะมามิบะดิแล้วตามิบี้กะมาอังเกงก็ดูลงออกได้แต่ครั้งเนาะบาปี่แล้วสรตัวสิมง้อปี่ล่ะบ่สิมง้อปี่ล่ะบาปี่แล้วสรตัวดินี่ไม่อยู่ว่าโลจนกอมมานี่สิมง้อปี่ล่ะบ่จนตัวสิมง้อปี่ล่ะบาจองปี่แล้วสรตะตะลงมีตาสุเนี่ยปะตะลายอเมเรนအနစ်နာခံတဲ့အတွက်အမြဲတမ်းဗနားပဲဖြစ်ဖြစ်ကျွန်တော်ကအနစ်နာခံတာလေးတွေသူအားလားလေးတွေကိုမြင်အောင်လဲပြီးတော့ကျွန်တော်တို့စင်ကောင်းပြလို့သူတော့တော်တော်များတယ်သူလားနေကြည့်ပြီးပို့တော့ပေါ့ကျွန်တော်တို့စင်ကောင်းပြလို့ဆိုဟုတ်ကဲ့ဘလို့တရတော့ဒီချိန်ဒီကိုကျွန်တော်တွေးကြည့်တယ်ငါဇွဲဆိုတဲ့ငါဖို့ဆိုပြီးအတားလေးဒီခါမှကျွန်တော်စဉ်းစားလို့မရဘူးမိသားစုအမေတို့အဖေတို့အတွက်ပဲကျွန်တော်အမြဲတမ်းစဉ်းစားတယ်ဒီရက်တည်းဆိုရင်အလုပ်တွေပူတယ်ကျွန်တော်ပို့လင်းလင်းပြောရင်ရက်ပတ်တွေနှစ်နာရီသုံးနာရီတော့အေးမနေ့ဆိုရင်အားလိုက်တော့ပြန်ထားရတဲ့အချိန်ကြီးများတယ်ဘာလို့ဆိုတော့ကျွန်တော်ကိုယ်တိုင်ဇညွန့်နဲ့ရေးရတာလေအလုပ်တွေကျွန်တော်ဘောင်းဆောင်လာပြီးရိုက်တဲ့ပုံတွေများလာကျွန်တော်အများကြီးတာမန်တဲ့ပို့စူးစားတယ်ဒါကြောင့်ရက်ပြည့်ချင်တဲ့ခါကျလုပ်ကြည့်သေးမရှိတော့ပင်မလဲကိုလက်ကိုကြည့်တယောက်တည်းကြီးရုံကန်ရတယ်တော့မလုပ်ကြည့်ဘူးဒါပေမဲ့ပြန်စဉ်းစားတဲ့ခါကျတော့ဩဒီလုပ်ကလေးကြောင့်ငါအပေတွေဖေးတွေပြေးပြေးလေလေနေနေရတာငါရက်ပြည့်လိုက်လို့ချင်းအမေတို့ဖေးတို့နေအသက်ကြီးသွားခင်ဦးစားတာမကောင်းပါဘူးမကောင်းနိုင်ဘူးဆိုပြီးတော့တွေးပြီးတော့ကျွန်တော်အမေတို့ဘေတို့တို့ဆိုအားတင်းကျွန်တော်ခုချင်းညီလုပ်နေတာပါကျွန်တော်တော့ဘာမှကြိုတင်ပြင်ဆင်စဉ်းစားရတာမရှိသေးပါဘူးဟုတ်အဓိကတော့ရှေ့မှာပြောခဲ့သလိုပေါ့ကျွန်တော်ပေါ်ပင်မှုပါဘူးကျွန်တော်ငုံညို့ဆိုတဲ့နာမည်တစ်လုံးရဖို့ကျွန်တော်7နှစ်ကျွန်တော်တိဆောက်ခဲ့ရပါတယ်အခုကြော်ရင်ပြောဆို7နှစ်ကျွန်တော်တိဆောက်ခဲ့ရပါတယ်အတိဆောက်ပြီးတဲ့အခါကျကျွန်တော်ဒီလမ်းကြောင်းပေါ်လေးကိုကျွန်တော်စတက်ကြည့်တာအမျိုးမျိုးကျွန်တော်တက်ကြည့်တော့လည်းအဆင်မပြေဘူးမပြေလို့ကျွန်တော်နောက်ပိုင်းလေးမှာကျွန်တော်ဖုန်းလေးတစ်လုံးနဲ့ထောင်းပြီးတော့လိုင်းပေါ်မှာဟိုတယောက်တည်းနှစ်ယောက်တည်းရနေဟာတာလေးလုံချင်းနဲ့တည်လာတဲ့အချိန်မှာဟောဒီကလေးမုံညို့မုံညို့ဆိုပြီးတော့လူတယောက်တည်းရနေ10ယောက်တည်းအောင်ကျွန်တော်စူးစမ်းခဲ့ရတယ်10ယောက်ကနေအယောက်တရာနေ1000နေ1000ခုဆိုရင်တနိုင်ငံလုံးမှာဆိုကျွန်တော်အဲဖုံးတုံးတဲ့လူတော်တော်များများတနိုင်ငံလုံးဒီပါကျွန်တော်တည်လူကိုလူနဲ့နာမည်နဲ့တွဲမတည်တော့မုံညို့ဆိုတဲ့နာမည်ကိုပြောလိုက်ချင်းတနိုင်ငံလုံးဒီပါကျွန်တော်တည်တဲ့အတိုင်းအတာကိုကျွန်တော်စူးစမ်းခဲ့တယ်အဲ့လိုစူးစမ်းတဲ့အချိန်မှာလဲကျွန်တော်ဒီချိန်นี้ကျွန်တော်လာခဲ့တဲ့လမ်းကြောင်းတစ်လျှောက်မှာကျွန်တော်အစဲမခံခဲ့ရဘူးကမ္ဘာတော့ကပြောကျွန်တော်ဘာကြောင့်လဲဆိုတော့ကျွန်တော်ဖြူးစင်းစင်းရိုးသားသားကြိုးစားနဲ့ကျွန်တော်ဘုသူ့အမလည်းဒီချစ်တင်နေရာရောက်တဲ့အချိန်တည်းကိုကျွန်တော်ဘုသူ့အမလည်းအတန်ရှင်းရှာပြီးတော့ကျွန်တော်ကြိုးစားခဲ့ဘူးဘုသူ့အမလည်းကျွန်တော်နေမိမတက်ခဲ့ဘူးမုံညို့ဆိုတဲ့နာမည်ကိုကိုယ်တိုင်ပြဆောက်ပြီးရိုးသားဆုံးလောက်ခဲ့တဲ့အတွက်ကျွန်တော်တို့အခက်အခဲဆုံးနေရာတော့အများကြီးပါပဲပြောပြရင်ကုန်မလုံးဖြစ်မှာပေါ့ဟာတာလေးတွေကတော့အခုအများကြီးပါပဲကျွန်တော်အပြင်းနေလဲပဲကျွန်တော်ဒီချောညာတွေရိုက်ဖို့ဆိုပြီးတော့အပြင်းနေလေပေါ့ပေါ့ဆယ်လီတွေချားမိနေချင်းတွေလည်းကျွန်တော်သူတို့နေတော့ရိုက်ဖို့ဒီကန်လန်းတဲ့လားဒီလည်းအများကြီးပါတယ်ကျွန်တော်လည်းမျက်စိတဲတွေမှာမြင်လာတယ်ကန်လန်းမှုတွေလည်းရှိပါတယ်ရှိပါတယ်ကျွန်တော်လည်းအခုအလုပ်ပညာရှင်နေတဲ့ကျွန်တော်ရိုက်တဲ့ကြောင်ကြလေးတွေရှိပါတယ်အဲ့ဒါလေးတွေကိုကြာခင်ထွက်လာအောင်ဟုတ်